ပါရှင်မင်းသူရဲ့မန္တလေးမနက်ခင်းလေးကနေကျေးဇူးလိုက်ပါတယ်မင်းသူအခုမန္တလေးကိုရောက်နေတာပေါ့နော်မန္တလေးကိုရောက်ချင်းမဲ့စိတ်ထဲမှာမဟာမြမှုနေဖရာကိုအရင်ဖူးချင်တယ်ဆိုပြီးမှအာယုံရနေတယ်အခုမဟာမြမှုနေဖရာကိုလာဖူးတာဆိုတော့မင်းသူနဲ့အတူတူဖရာသွားဖူးကြမယ်လိုက်ခဲ့ကြပါဦးရောက်ပြီပေါ့နော်မေသူဖះမှာပြောခဲ့တယ်ခိုရောင်မုတ်ဒီဆိုင်လေးမကျူခိုရောင်နဲ့မေသူစားနေကြပဲမန်လေးရောက်ရင်လည်းအများနဲ့စားတယ်ဖះကြီးရောက်ရင်လည်းအများနဲ့စားတယ်အရင်လည်းစားကောင်းတယ်အိုက်ဆိုင်လေးမှာမနက်စားသွားခါကြည့်ကြမယ်ခိုးမှာရောက်ပြီရင်ပိုက်သားလေးပဲရှယ်ပဲချိုးမြပဲဖိတ်ဆွဲလေးနဲ့ရန်ကောင်းကဲဒီမှာခေါ်တော်မုတ်ဒီလေးရပြီဒါကြောင့်ကတော့အကျော်နဲ့ပေါ့နော်အစုံမှန်ခါက1500တပွဲဒါလေးကကျတော့ငဖယ်ဖိတ်ဆွဲတော့ကုလေးတပွဲ1500ပဲဒါကြောင့်တော့ငချင်းပိုက်သားပေါ့နော်ကိုကကျတပွဲကို1600ဆိုတော့ညနေပေါ့နော်ညကမှဆိုတော့တပွဲ1500ပဲဒီမှာအကျော်လေးနဲ့စားလိုက်ပါခေါ်တော်ကြီးပြောလိုက်ပြောပါအဲ့လိုလာတော့ဖေလူကြီးကောင်းတယ်လို့ပြောကြမှာပါပဲ။အရင်ဆုံးတော့ဒီကမလေးရနေမိသားစုကောင်းတယ်။အဲ့နည်းနည်းထားပြီးမှငါကကားပေါ်မှာအိမ်မှာအေးလို့လာပြီ။အဲ့ချင်းကအဲ့လိုပြောတော့ပြင်နာမှာပါနဲ့။မခံနိုင်ဘူး။အပြာအကြီးတို့။ဆက်ချင်းလေးပါနဲ့။ဒီနားတော့တော့ပါမယ်။ဒီနေ့ဒီကစင်မဲ့ဖိုတိုဂရာဖာလေးရတယ်အဲ့လိုလိုက်ပြတယ်။ဒါငါဖေဖိတ်ဆွဲနေမှာဖေ။ဖိတ်ဆွဲလေးကနူးနေတယ်လေးသတ်လို့ကော။ဒါလေးမှလို့။ဒါလေးမှပေးရတယ်နော်။ဖိတ်ပြရ။မင်းတို့ရဲ့မန်လေးကိုစောင်းရအောင်ရှင်မနက်ခင်းကအရင်ပြည့်စုံပါပြီ။ဆရာလည်းပြီးသွားပြီ။ခိုးတော်လည်းဆောက်ပွားပြီဆိုတော့နောက်နေ့လည်းမင်းတို့လဲပတ်တဲ့ဗီဒီယိုလေးအတင်ပေးပါမယ်။ဒါတော့ဒီနေ့ကတော့ပါပဲအားမစတာ။